မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရဲ့ဧပြီလ3ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့မြောက်ရီမြို့နယ်တင်ငန်းညီနောင်ကျေးရွာအုပ်စုတဲကရွာ6ရွာတဲကိုစစ်ကောင်စီတပ်က Y12 လေယာဉ်အမျိုးသားနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။ကချင်ပြည်နယ်နဲ့တရုတ်နယ်စပ်ကုန်းသွယ်ရေးမြို့ဖြစ်တဲ့လွယ်ကျဲမြို့မှာပြစ်ခတ်မှုတွေမလုပ်ဖို့တရုတ်အစိုးရကဖိအားပေးပြောဆိုနေပေမဲ့လွယ်ကျဲရဲစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကမြို့နယ်၃ခုမှာတိုက်ပွဲမရှိဘဲလေယာဉ်နဲ့ဘုံကျဲခဲ့လို့အရက်သားတွေတေဆုံးတရားရရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီကဖမ်းဆီးတာခံခဲ့ရတဲ့မိုးကောင်းကအရက်သားတွေဘာကြောင့်ပြန်ပြီးတော့လွတ်လာတာပါလဲမွန်ပြည်နယ်စိုက်ထုံမှာစစ်တပ်ထောက်ခံသူတွေအသက်ခံရတဲ့အတွက်အုပ်ချုပ်ရေးမှုတွေပုံရှောင်နေကြလို့ဘလို့အကျိုးဆက်တွေဖြစ်ပေါ်နေပါတယ်ဆိုတာနဲ့မွန်ပြည်နယ်မှာစစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်ပိုင်းအမတ်စင်တစ်အနေနဲ့လူသစ်တွေကိုတင်နန်းပေးတော့မယ့်အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါမြဝတီမြို့နယ်တင်ကန်းညီနောင်ကျေးရွာအုပ်စုကျေးရွာ6ရွာထဲကိုစစ်ကောင်စီက Y12 အမျိုးအစားနဲ့ဘုံကျဲတိုက်ခိုက်နေတယ်လို့ KNL ရဲ့တိုင်ဝမ်က KIC သတင်းကိုပြောပါတယ်စစ်ကောင်စီကဒီကနေ့မနေ့ပိုင်းမှာဘုံကျဲတိုက်ခိုက်လို့တိရခါနေအိမ်တောင်ညာခြံကုန်းတွေအများအပြားထိခိုက်ပျက်စီးနေတယ်လို့လည်းတိရခါနေကပြောပါတယ်ဒါအပြင်စစ်ကောင်စီတပ်တိုက်လေရင်3စီးဟာဝေဟင်ကနေဘုံကျဲတိုက်ခိုက်လို့ရက်ရွာလူထုထိခိုက်မှုရှိတဲ့အပြင်ထွက်ပြေးတင်းဆောင်နေကြတာတွေလည်းရှိနေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဟာကျေးရွာ6ရွာပေါ်ကလေးကျောင်းနဲ့ဘုံကျဲတိုက်ခိုက်တဲ့အပြင်လက်နက်ကြီးတွေနဲ့လည်းလူထုရက်ရွာဘက်ကိုနေ့တိုင်းပစ်ခတ်တိုက်ခိုက်နေပါတယ်ကချင်ပြည်နယ်တရုတ်နယ်စပ်ကုန်းသွယ်ရေးမြို့ဖြစ်တဲ့လွယ်ကျဲမြို့မှာပြစ်ခတ်မှုတွေမလုပ်ဖို့တရုတ်အစိုးရကဖိအားပေးပြောဆိုနေပေမဲ့လွယ်ကျဲရဲစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ဧပြီလ2ရက်နေ့မနေ့တုန်းက KIA ကဝင်ရောက်ရှင်းလင်းပြီးသိမ်းပိုက်လိုက်တာဖြစ်တယ်လို့လွယ်ကျဲဒေသခံတွေက KNG ကချင်သတင်းဌာနကိုပြောပါတယ်။လွယ်ကျဲရဲစခန်းကရဲတပ်ဖွဲ့ဝင်တွေဟာမတ်လ29ရက်နေ့ကလေးကရဲစခန်းကိုစွန့်ခွာပြီးမြို့ရင်းမှာကျန်းရှိနေတဲ့စစ်ကောင်စီတပ်သားတွေနဲ့တွားရောက်ပူပေါင်းနေထိုင်တယ်လို့ဆိုပါတယ်ရဲစခန်းထဲမှာကျန်နေတဲ့နှစ်ယောက်ထဲကတယောက်ကိုအသေးဖမ်းမိပြီးကျန်တဲ့တယောက်ကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့ KIA ရှေ့တန်းသတင်းအရင်းမြစ်ကပြောပါတယ်လက်ရှိမှာလွယ်ကျဲမြို့အတွင်းစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာအလုံးရပ်တန့်သွားပြီးထွေအုပ်လာဝကဆရာဖာစတဲ့ဌာနအသီးသီးကတာဝန်ရှိသူတွေကလည်းပုံမှန်ဘက်ကိုပြောင်းရွှေ့ထားကြတယ်လို့လွယ်ကျဲဒေသခံအမျိုးသားတယောက်ကပြောပါတယ်အမေရိကန်နိုင်ငံချားရေးအတိုင်ပင်ခံ Dairy Chocolate နဲ့တွေ့ဆုံပြီးလူသားချင်းစာနာထောက်ထားမှုအကူအညီတွေအတွက်ဆွေးနွေးမှုတွေရှိခဲ့တယ်လို့ Greenian မျိုးသားတိုးတက်ရေးပါတီ KNPP အတွင်းရေးမှူးတေအိုးအောင်စမ်းမင်းကပြောပါတယ် K3C အဖွဲ့တွေဖြစ်တဲ့ကရင်မျိုးသားစီယုံ KNU ကချင်လူလိုက်ရေးတပ်မတော် KIA Greenian မျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့နဲ့အတူအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တာဝန်ရှိသူတချို့လည်းမတ်လ28ရက်နေ့တုန်းကပြုလုပ်တဲ့အဲ့ဒီဆွေးနွေးပွဲကိုပါဝင်တက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်တွေ့ဆုံမှုမှာသဘောတူညီချက်အတိအကျတဆုံတရာသဘောတူညီမှုမရှိပေမဲ့လက်ရှိဖြစ်ပေါ်နေတဲ့ data တွေအခြေအနေဖလှယ်ကြတဲ့အပြင်လိုအပ်နေတဲ့လူသားချင်းစာနာထောက်ထားမှုအကူအညီနဲ့ရှိနေတဲ့သဘောထားကိုပြောပြခဲ့တယ်လို့ဦးအောင်စာမင်းကပြောပါတယ် Derek Chocolate ကလည်းသူရဲ့ X လူမှုကွန်ရက်စာမျက်နှာမှာနိုင်ငံတကာအတိုင်းဝိုင်းနေတဲ့အကူအညီလိုအပ်နေသူတွေကိုအကူအညီတွေပေးအပ်မှုတိုးမြှင့်နိုင်ဖို့မြန်မာပြည်သူတွေအတွက်ပိုကောင်းတဲ့အနာဂတ်ဖြစ်လာအောင်လုပ်နိုင်မဲ့ခြေလှမ်းတွေကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်တိုက်နယ်73ထဲကအောက်ခြံရွာတဲကိုစစ်ကောင်စီရဲ့တိုက်လေရင်တွေကပေါင်900ဘုံးတွေနဲ့ဆယ်ကြိမ်ထက်မနည်းပြန်တန်းကျဲချတိုက်ခိုက်မှုတွေပြုလုပ်နေတယ်လို့မင်းတပ်ဒေသခံတွေကခေါနုတုံချင်းသတင်းဌာနကိုပြောပါတယ်စစ်ကောင်စီတပ်တွေမနေ့ကတိုက်လေရင်3စီးနဲ့အောက်ခြံရွာကိုဘုံးကျဲတိုက်ခိုက်ခဲ့တဲ့အပြင်မြေပြင်မှာရှိတဲ့တပ်တွေကလည်းဆက်တနက်တွေနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့မင်းတပ်မြို့ခံတယောက်ကပြောပါတယ်အခု
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ကမြို့နယ်၃ခုဖြစ်တဲ့မြေပုံမင်းပြားနဲ့ပေါတော်မြို့နယ်တွေကို၂ရက်အတွင်းစစ်တပ်ကလက်နက်ကြီးအပြင်လေကြောင်းကနေဘုံကျဲပစ်ခတ်ခဲ့လို့9ယောက်သေဆုံးပြီးတရအများအပြားရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာအိမရခိုင်ကပြောပြထားပါတယ်မြန်မာမျိုးနွယ်မြင်နာကြေးရွာကိုဒီကနေ့ဧပြီလ3ရက်နေ့မှာဂျက်ဖိုက်တာနဲ့ဘုံကျဲတက်ခိုက်ခဲ့တဲ့အတွက်အရသာအမျိုးသမီး3ယောက်ပွေရှင်ပြီးသေဆုံးခဲ့ရကလူ30ထက်မနည်းဟာထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့နေအိမ်သုံးလုံးလည်းပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။လင်းနိုင်လေးဆင်မနေပြီလေအဒီဘလာချက်ပိုက်တာကနေပြီခင်ကျွန်တော်မွန်ဘမ်မို့မွန်ဘမ်မို့နဲ့ငဆေးရှောင်းမိုင်းနာဘာကိုချက်ပိုက်တာကပိုက်ခါလို့အခုအိမ်ကတော့ကိုဆောင်အိမ်ကိုဆောင်ပေါ်ခါပြီခင်ဒဏ်ရာစကားလေးရောက်ပြီးတခါစကားသူဆုံးလူက3ယောက်ကမမတွေ3ယောက်အရှိတယောက်ပါရထဲမှာစစ်ကောင်စီဟာတိုက်ပွဲမဖြစ်ပွားတဲ့ရခိုင်ပြည်ကမျိုးတွေနဲ့လူနေကြီးရွာတွေကိုနေ့စဉ်ရက်ဆက်ဆိုသလိုရည်ရွယ်ချက်ရှိရှိပုံကျဲတိုက်ခိုက်နေလို့ဒေသခံအရဲအသားအများအပြားထိခိုက်သေးဆုံးတာတွေရှိနေတာပါ။ဒါအပြင်မြေပုံမြို့နယ်ကန်းထောင်ကြီးမြို့ကိုမနေ့ကဧပြီလ2ရက်နေ့ကစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံ4ယောက်သေဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေလည်းအများအပြားရှိခဲ့ပါတယ်။တေဆုံးသွားသူတွေဟာမြေပုံမျိုးနဲ့ကန်ထောင်ကြီးမျိုးမြင်နာတဲ့ရက်ွက်ကဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူတွေအများအပြားလေးရှိခဲ့တယ်လို့ကန်ထောင်ကြီးမျိုးခန့်တယောက်ကပြောပါတယ်။ကန်ထောင်ကြီးမျိုးအနားမှာတိုက်ပွဲတစုံတရာမရှိဘဲနဲ့စစ်ကောင်စီတပ်ကလာရောက်ပုံကျဲခဲ့လို့မြင်နာတဲ့ရက်ွက်ကကိုအောင်ဆန်းဝင်းရဲ့နေအိမ်ဟာလည်းမိလောက်သွားခဲ့ရပါတယ်။နောက်ပြီးတော့ပေါတော်မျိုးနဲ့မော်ထုတ်ကြီးရွာကိုဧပြီလ2ရက်နေ့ကပဲစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်မြို့သမီး3ယောက်အပါအဝင်ဒေသခံအရဲသား6ယောက်ဟာထိခိုက်ဒဏ်ရာရရှိသွားခဲ့တာဖြစ်ပါတယ်ရှင်။ကချင်ပြည်မိုးကောင်းမြို့နယ်စားမော်တိုက်နယ်မှာစစ်ကောင်စီတပ်ဖွဲ့ရဲ့ဖမ်းဆီးတာကိုခံထားတဲ့ဘာသာရေးဆရာ3ယောက်နဲ့အရဲသားတွေအားလုံးပြန်ပြီးတော့လွတ်မြောက်လာပြီဖြစ်တယ်လို့စားမော်ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမတွဲကပြောပြထားပါတယ်။ကချင်ခရစ်ယာန်ဘာသာရေးဆရာ3ဦးနဲ့အရဲသားတွေကိုစားမော်တိုက်နယ်မှာရှိတဲ့ခလာရ105တပ်ရင်းမှာထင်းထင်းခဲရာကနေမစလာနေရနေညနေ3နာရီဝန်းကျင်မှာရင်းချမ်းရဲအကျိုးဆောင်အဖွဲ့ PCG ရဲ့ဂျာဝန်ချိတ်ဆက်ပေးမှုကြောင့်ပြန်လည်လွတ်မြောက်လာတာဖြစ်တယ်လို့လွတ်မြောက်လာသူတဦးကပြောပြပါဗျာ။အဲရဆန်တဲ့နာတဲ့အန်တီရဲ့ချင်းချလာမင်းကျွန်တော်တို့ကိုလွတ်တဲ့အချိန်ပြောတာတော့အဲကတက်ဆိုင်ရာလူကြီးတွေကမင်းတို့ကိုငင်းချင်းဆွေးနွေးအကျိုးဆောင်ဖွဲ့ PCG ကစိတ်ဆက်ညှိနှိုင်းပေးလို့လွတ်ပေးတာဆိုပြီးမှပြောလာတာဟုတ်တယ်။ချလာမင်းဆိုနာအန်တီမတကောတတ်ရနာနာတကောဆိုနာစမောတိုင်နဲ့အုတ်ချိုရင်မှုဦးတန်းအောင်ကြီးကိုအမီမတိအဖွဲတစ်ဖွဲကဖမ်းဆီးသွားခဲ့တဲ့နောက်ပိုင်းမှာဗာရာရေးဆရာတုံးဦးနဲ့ဒေသခံတွေကိုမတ်လ31ရက်နေ့ညနေပိုင်းမှာဖမ်းဆီးသွားခဲ့တာပဲဖြစ်ပါတယ်။ဗာရာရေးဆရာတုံးဦးနဲ့အရက်သားတွေပြန်ပြီးလွတ်မြောက်လာတဲ့နဲ့တပြိုင်နက်ဖမ်းဆီးခံထားရတဲ့စမောတိုင်နဲ့အုတ်ချိုရင်မှုဦးတန်းအောင်ကြီးပြန်လည်လွတ်မြောက်လာပြီလို့ပြောဆိုနေပေမဲ့ KNG ကဆက်လက်စုံစမ်းနေဆဲပဲဖြစ်ပါတယ်။အဲ့ဒါတော့တေချာမသိဘူးရက်ကွက်မှာတော့အုတ်ချိန်မှုပြန်လွတ်လာပြီလို့ပြောနေကြတယ်မြင်တော့မမြင်ရသေးဘူးဖြစ်ပြီဆိုရင်တရင်တော့အမျိုးမျိုးထွက်နေကြတာပဲစီကောင်စီတပ်တွေဟာအုတ်ချိန်မှုဖမ်းခံရပြီးနောက်ဆမ်းမော်မှာရှိတဲ့အရက်သားပြည်သူလူနေအိမ်တွေအထိအင်းတကားတွေရိုက်ချူပြီးအရက်သားတွေကိုအကြောင်းမဲ့ဖမ်းဆီးကတစားကံအဖြစ်အကြက်ကင်ပြီးအုတ်ချိန်မှုပြန်လည်လွတ်မြောက်လာအောင်လှုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်ဒါအပြင်ဆမ်မော်တိုက်နယ်မှာလက်ရှိစစ်တပ်ရှမ်းနေတမတော် SNA ပူပေါင်းတပ်နဲ့ KNKPD ရဲ့တပ်တို့အကြားစစ်ရေးတမတော်လည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာတလအတွင်းစစ်ကောင်စီတပ်နဲ့နှိစက်တဲ့သူ6ယောက်ပြစ်ဒဏ်ခံခဲ့ရပါတယ်။ကျန်နေတဲ့အုပ်ချုပ်ရေးမှုတွေလည်းပုံရှောင်နေကြလို့ဒေသခံတွေထောက်ခံစာလုပ်ဖို့တော့အခက်တွေ့နေကြပါတယ်။ဒီကြောင့်အပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကဆက်လက်တင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာပြည်ခဲ့တဲ့မတ်လတလအတွင်းမှာစစ်ကောင်စီနဲ့နေဆက်သူ6ဦးထိပြစ်ဒဏ်ခံခဲ့ရပါတယ်။ပြစ်ဒဏ်ခံခဲ့ရတဲ့သူတွေထဲမှာအုပ်ချုပ်ရေးမှုတူပါဝင်ပြီးတော့စေအိမ်မှု၊ရာအိမ်မှုတွေပြီးဖုံးကြီးတပါးလည်းပါဝင်ခဲ့ပါတယ်။အခုကြန့်ရှိနေတဲ့အုပ်ချုပ်ရေးမှုတွေကသတင်းအစနာပျောက်ဆုံးနေတဲ့သူတွေရှိတယ်လို့အချို့မှာတိမ်းရှောင်နေရတဲ့သူတွေရှိနေတယ်လို့ကြိုက်ထုံရဲ့ဖွဲ့ဖွဲ့စည်းလှုပ်ရှားနေသူတို့ကပြောပါတယ်။အထွေမှုဆိုတာဒူကွင်းကလေးအထွေမှုလေးတနာရီကအထွေမှုကမိုးရအထွေမှုကမပေဝါဘူးပြောင်းနေတာညီမလေးဘယ်သူခေါ်မှမသိတာ
ဟိုတလဲလူတွေတရားကားတရားနှစ်ရောက်တော့ရောက်၄ရောက်မယ်ဆားတော့ပြည်ဟာကြီးကကြတော့ညာမဲစစ်ထောက်တိုင်နေပေါ့ဟုတ်သလားအောက်ထိုင်ဘူးကတော့တရားပဲတောင်းနေတာပေါ့ဝေးတောင်းနေတာဆိုသူတို့ကလည်းအတင်းခိုင်းမယ်ကျိုက်ထုံမျိုးနယ်အတွင်းမှာရှိတဲ့အောက်ချွေရမှုတွေကတိမ်ရှောင်နေရတဲ့အတွက်ဒေသခံတွေခီတော်လာရတဲ့အချိန်မှာထောက်ခံစာတဆောင်စရာလိုအပ်လာပါကအခက်ခဲကြုံတွေ့နေရတယ်လို့ကျိုက်ထုံဒေသခံတို့ကဆက်လက်ပြောထားပါတယ်။ထောက်ခံစာကဒီကနေ့ခီတော်ရင်လောရတယ်လို့ပြောတယ်ဆိုမျိုးဖြစ်လာ။ဘယ်လိုမျိုးရှိရကွာ။အဲနောက်ပြီးတော့ဟိုတချို့ဝန်ထမ်းတွေအခုပုံကြီးရောက်ဝန်ထမ်းတွေပါတယ်ဆိုရင်လေအပြင်းစားတဲ့ကောင်းမှုကြောင့်ဆို၃နေ့တစ်ခါလား၅နေ့တစ်ခါလားပြည့်ရတယ်လေဖြစ်လာ။အဲ့လိုမျိုးဆိုရင်လည်းလူပစံလို့ခတ်တယ်ဆက်တာပေါ့ကွယ်အဲ့ဒီဆောင်မှာအုပ်စုရင်မိုးကိုလည်းဖမ်းမမိဘူးတရေးရလဲဆိုတော့မှမသိနေဘူးသူကြီးလေအဲ့လိုခါကျတော့တော့ဝခတ်တာပေါ့ကွယ်ဒီဟလာထိထားပြီးတော့သူအဲ့မှာသူဒီနာကလိုက်တဲ့ဟိုဘက်စနေနေပေါ့ကွယ်သူသူစောထီးတွေဆိုရင်လည်းအခုမသိနေဘူးကြောက်တာကြောင်းရလိကြတယ်ကွယ်ဒီလာဒါပြီးလွန်ခဲ့တဲ့ AB လတရက်နေ့မှာလဲကော့စနိုင်းရက်ကွယ်နေစစ်ကောင်စီတရင်ပေးတဲ့ဦးမြအေးကိုစိုက်ထိုးတွန်လိုက်ရေးအားစုတွေကရှင်းလင်းပြီးနောက်မှာလူငယ်တွေကိုအတင်းကျပ်စုမှုထမ်းခိုင်းပြီဆိုပါကပုံမစောရတော့အေးအေးယူမှုများနဲ့အေးအေးယူမယ်လို့ကျိုက်ထိုတော်လိုင်းရေးအားစုတွေကထောက်ပြန်ထားပါတယ်။ကျိုက်ထိုမျိုးနယ်မှာလှုပ်ရှားနေတဲ့တော်လိုင်းရေးအားစုတွေကစစ်ကောင်စီရဲ့စစ်မှုထဥပဒေကိုအကောင့်တွေဖို့ဆောင်ရွက်ရမှာကိုတိုင်ကြပါဝင်သူနဲ့ပူးပေါင်းဆောင်ရွက်နေသူအလုံးကိုဖိရောက်စွာအေးအေးယူမယ်လို့ပြီးခဲ့တဲ့မတ်လ18ရက်နေ့မှာထောက်ပြန်ပြီးတဲ့နောက်တည်ဆောက်မှုတွေဆက်တိုက်ဖြစ်ပေါ်လာခဲ့တယ်လို့သိရပါတယ်ရှင်။ဝေဖန်မှုတွေအများအပြားရှိနေပေမဲ့စစ်ကောင်စီဟာမွန်ပြည်နယ်ရဲ့စစ်မှုထမ်းအပတ်စဉ်တစ်ကိုတံဖြူစက်မျိုးနယ်ကအမှတ်လေးတက်မတော်တမ်းမြင့်လေးချင်းကြီးကျောင်းမှာတင်းနှံစပေးနေပြီလို့စစ်ကောင်စီနဲ့နှိစက်တဲ့သူတွေကပြောပါတယ်အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကပြောပြထားပါတယ်စစ်မှုထမ်းအပတ်စဉ်တစ်ကိုကြံပြီးမှခေါ်ယူမယ်လို့စစ်ကောင်စီဘက်ကပြောဆိုထားပြီးမယ်လက်တွေ့မှာတော့ဧပြီလ၁ရက်နေ့ကလေးကစစ်မှုထမ်းဆောင်ရမယ့်လူငယ်လူရွယ်တွေကိုတက်မရက်တဲ့စော်ပြီးခေါ်ယူခဲ့တာဖြစ်ပါတယ်တန်လင်းတိုင်းကစုံစမ်းမေးမြန်းမှုတွေအရစစ်မှုထမ်းအပတ်စဉ်တစ်အတွက်မွန်ပြည်နယ်ရဲ့မြို့နယ်10မြို့နယ်ကနေခေါ်ယူခဲ့တာဖြစ်တယ်လို့သိရပြီးအဲ့ဒီထဲမှာချောင်းစုံမြို့နယ်ကစစ်မှုထမ်းဆောင်ကိုလူဦးရေအများဆုံးရရှိခဲ့တယ်လို့သိရပါတယ်စစ်မှုထမ်းအပတ်စဉ်တစ်အတွက်စစ်တင်နှံပေးမယ့်ရည်အတွက်တိကျမသိရပေမဲ့စစ်ကောင်စီထုတ်ပြန်တဲ့တပ်ဖွဲ့မှန်တမ်းတွေရရာနဲ့ချီလူငယ်လူရွယ်တွေကိုအမှတ်လေးတက်မတော်တမ်းမြင့်လေးချင်ကြီးချောင်းမှာအခမ်းအနားနဲ့ကြိုဆိုနေတာတွေ့ရပါတယ်စီရီယံဘူကြီးလင်းထက်အောင်ကတော့စစ်မှုထမ်းတင်တန်းတွေကိုအသေးအံလှုပ်ဆောင်နေတာဟာချိန်တိုတွင်းစစ်တင်တန်းပြီးစစ်တိုက်ခန်းမဲ့သဘောဖြစ်တယ်လို့တန်လင်းတိုင်းကပြောပါတယ်အဓိကတော့စစ်တပ်ကတိုက်ခိုက်အင်အားနည်းနေတယ်အဲနောက်ပြီးစစ်တပ်အင်အားဟာတကယ်ကိုစူးစီးလို့မရတော့ဘူးနောက်ပြီးတော့တပ်ရဖွဲ့စည်းပုံကတော်တော်ကိုပြတ်သွားပြီလို့ကျွန်တော်ပြောလို့ရတယ်လာအနေငယ်နဲ့စစ်တင်တန်းတွေပြေးမယ်ပြီးရင်ရှေ့တန်းတွေလွတ်မယ်ပြီးရင်ဒါတိုက်ခိုင်းမယ်ပေါ့နော်အဲဒီလိုသဘောတရားမျိုးကတော့လုံးဝကိုကျင်းတည်ပါတယ်စစ်မှုထမ်းအပတ်စဉ်တစ်အတွက်ဆေလွတ်ခံရတဲ့လူငယ်လူရွယ်တွေကိုသက်ဆိုင်ရာရက်ွက်ကြီးရွာတွေကတလှနေအနည်းဆုံးကျက်10သိန်းကနေ15သိန်းထိတောက်ပံ့ပေးနေရတယ်လို့ဒေသခံတွေထံကသိရပါတယ်ဒေသခံတွေရဲ့ပြပြချင်းအရစစ်ကောင်စီကိုယူခဲ့တဲ့စစ်မှုထမ်းအပတ်စဉ်တစ်မှာပါဝင်သူတွေဟာရှေ့ပြောင်းလူသမားတွေနဲ့စင်းရဲချွတ်တဲ့မိသားစုတွေထဲကအများဆုံးပါဝင်တယ်လို့သိရပါတယ်ဝိုင်းရင်နိုင်ငံရေးသမားဥပဒေကစစ်မှုထမ်းတင်တဲ့တွေကိုအလင်းစလိုလှုပ်ဆောင်နေတာဟာစစ်မြေပြင်တွေမှာအင်အားဖြည့်တင်းဖို့ဖြစ်ပေမဲ့အတင်းကျပ်စုဆောင်ခံရတာအခြေခံစစ်ပညာသင်အတွေ့အကြုံအားနည်းမှုတွေကြောင့်ရေရှည်မှာစစ်ကောင်စီတို့ရဲ့ဆုံးရှုံးမှုတွေဖြစ်နိုင်တယ်လို့သုံးသပ်ပါတယ်။ဟိုအရင်စလိုလှုပ်ရတဲ့အကြောင်းကလည်းစစ်မြေပြင်ကိုအရင်ဆုံးဒီလူတွေကိုရောက်ဖို့ကအဓိကဖြစ်နေတယ်။အင်အားဖြည့်ဖို့အတွက်ဒါမဲ့ဒါစစ်ပညာအခြေခံအားနည်းတာအတွေ့အကြုံအားနည်းတာလို့ရှင်တဲ့ကန့်ရှင်တဲ့စိတ်မရှိပဲအတင်းအားရမှတက်တဲ့ကိုပြင်ခါရတာအဲ့ဒါတွေကတော့ရေရှင်မှာစစ်ကောင်စီအတွက်ဆုံးရှုံးမှုတွေဖြစ်လာလိမ့်မယ်အကျိုးပေးမကောင်းဘူးအဲ့လိုရှင်တွေရောက်သွားလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့စစ်ကောင်စီတက်သိမ်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်ဒေသတွင်းကလူငယ်လူရည်တွေဟာပြည်ပနိုင်ငံတွေကိုလုံးရင်းနဲ့ထွက်ခွာသွားတာတော်လည်းကြီးတပွက်တွေထဲဝင်ရောက်တာတွေရှိနေပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေကစစ်မှုထမ်းပတ်စင်တစ်ကိုနေပြည်တော်ရန်ကုန်မန္တလေးပါဝင်တိုင်းနယ်ပြည်နယ်၉ခုကတင်းနှံကျောင်း၃ကျောင်းမှာစစ်မှုထမ်းတင်းနှံတွေစပေးနေပြီလို့သိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။